ဒီကလာအတွင်းမှာတနုနေသားသမီးတွေဟာစီးပွားရေးလောက်ကန်နေပတ်တဲ့ရင်တော့အဆင်ပြေမှုတွေများလာပါလိမ့်မယ်အလုပ်တိုးချဲ့မဲ့သူတွေအလုပ်သစ်လုပ်မဲ့လူတွေအတွက်အကောင်းဆုံးကာလတစ်ခုလို့ပဲပြောပါလိမ့်မယ်လူသမီးအောင်မြင်လာမယ့်အချိန်ပေါ့အလုပ်နဲ့ပတ်သက်ပြီးအခက်အခဲအထင်းငေါ်တွေကြုံနေပြီဆိုရင်တော့ဘာမှပုံမနေနဲ့ဒီကလာကတော့အရာအလုံးကောင်းသွားလိမ့်မယ်ကိုယ်စွမ်းစားနဲ့အဆင်မပြေဘူးဆိုရင်တော့ကူညီမစားမဲ့သူတွေပေါ်လာပြီးအဆက်အစအရအဆင်ပြေသွားပါလိမ့်မယ်ဝန်ထမ်းတွေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဇာတ်လူတို့ကိစ္စပေါ်တာမျိုးအလုပ်နေရာကောင်းရတာမျိုးအထက်လူကြီးအကြီးကဲမျက်နှာသာပေးခံရတာအကြီးကဲကူညီမစားတာမျိုးတွေကြုံရပါလိမ့်မယ်ငွေကြေးလက်လာကအထူးပဲပုံလန်းလိမ့်မယ်မတင်မတဲ့နေ့နဲ့ငွေတွေဝင်လာပါလိမ့်မယ်လို့ပြောလိုက်ချင်ပါတယ်။တရားပေါ်လဲရမယ်။ချိန်ကန်ဆမ်းမယ်ဆိုရင်တော့အကောင်းဆုံးချိန်နမကနန်းကတော့ကိုယ့်ရဲ့မွေးနေ့မွေးနေ့ကိုထိစီထားပြီးကိုယ့်ရဲ့မွေးနေ့မွေးနေ့နဲ့နောက်ပိတ်ထားတဲ့ချိန်ကနန်းသင့်အတွက်ပေါက်ကနန်းတစ်ခုဖြစ်လာပါလိမ့်မယ်လို့ပဲပြောပြစီရ။တင်းလာသားကြီးတွေနဲ့ပတ်သက်ပြီးဒီကလာအတွက်ပြောရမယ်ဆိုလို့ရှိရင်အလွန်ညံ့နေတဲ့ကာလတခုလိုပဲပြောလိမ့်မယ်။ဘာလို့လို့အဆင်မပြေဖြစ်နေတတ်တယ်။ဒုတိယကံကြီးများအခက်ခဲတွေနဲ့ကြုံရတတ်တယ်။အလွယ်လွယ်ချော်ချော်လေးဖြစ်တတ်တယ်။အဲ့တော့ဒီချိန်မှာကိုယ်ကောင်းမယ်ထင်တဲ့ကိစ္စအောင်မြင်မယ်ထင်တဲ့ကိစ္စမျိုးတခုမှမလုပ်ပါနဲ့လို့ကျွန်တော်သတိပေးချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒုတိယဒုက္ခအခက်ခဲတွေဖြစ်မှာမဟုတ်ဘူးပါ။သူများပြီးတဲ့အကျင့်နဲ့လည်းလိုက်မလုပ်ပါနဲ့။ဒုတိယအခက်ခဲတွေကြီးပဲ။နောက်ငွေကြီးနဲ့ပတ်သက်ပြီးစေတော့ကကြုံရတတ်တယ်။လုံးဝလက်ပိပြီးလက်ထဲမှာငွေပြတ်နေတာမျိုးဖြစ်တတ်တယ်။အလုပ်လုပ်ရင်တော့ပတ်စံတော့ရှာရင်တော့ပတ်စံမရပဲအိမ်ပြန်လာတတ်တယ်။ငါမင်းကပဲရေချိုးပြန်လာတဲ့ကာလာမျိုးတစ်ခုလိုဖြစ်နေတယ်။ဒီချိန်မှာတော့မိတ်ဆွေကိုကျွန်တော်အကောင်းဆုံးအကြံပေးချင်တာကတော့ကောင်းမှုကုသိုလ်တွေလို့စိတ်ညစ်လာရင်ဖရပါသွား။တန်ရှင်းတွေလို့ဖရပေါ်မှာပဲထိုင်နေအဲ့ဒါအန်ဒီအကင်းဆုံးကြီးပါဗျာ။ဘာဖြစ်လို့လဲဆိုတော့ကိုယ့်အိမ်မှာကိုနေရင်ကိုလန်းကိုရှောင်းနဲ့ရန်နေပေါ်လာတတ်တဲ့ကာလတစ်ခုဖြစ်လို့တတိပေးလိုက်တာပါဗျာ။အင်္ဂါသားသမီးတွေနဲ့ပတ်သက်ပြီးဒီကာလမှာပြောရမယ်ဆိုလို့ရှိရင်လွတ်ချုံမှုများတဲ့ကာလတစ်ခုဖြစ်နေပါတယ်။စီးပွားရေးတွေလှုပ်ချင်နေတယ်၊လုပ်ငန်းတွေတိုးချဲ့နေတယ်ကျင်တယ်။ဒါပေမဲ့တိုးချဲ့လို့မရဘူးဖြစ်နေတယ်။အလုပ်တွေကလုပ်နေရင်ရှင်းမတိုးဘူး။တန်နေတတ်တယ်ဘလို့လို့လို့နောက်ထပ်တိုးတက်လာတဲ့အခြေအနေကိုမမြင်အောင်ဖြစ်နေတတ်တယ်ဒါပေမဲ့ဒီချိန်မှာကြိုးစားအထုံးမှုကိုရှော့မချလိုက်ပါနဲ့ကြိုးစားအထုံးမှုရဲ့အခွင့်အလမ်းကိုသိပ်မကြခင်ပါနဲ့ခံစားရလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ကိုကြိုးစားတဲ့ချိန်ကဆက်ကြိုးစားပါအောင်မြင်ခြင်းမအောင်မြင်ခြင်းကိုစိတ်ထဲမှာထည့်မထားပဲနဲ့လုံးဝမဲ့အလုပ်တစ်ခုကိုဆက်ပြီးလုပ်နေပါလို့ပြောချင်ပါတယ်မထင်မဲ့ပဲနဲ့ပတ်စံဝင်တတ်တယ်သိအများကြီးတော့ငုံလည်းမထားပါနဲ့အနေချင်းတော့ဖြစ်တတ်ပါလေညနာဆဆတော့ရလာဖို့မရှိပါဘူးနောက်အပေါင်းသင်းမိတ်ဆွေကြောင့်စိတ်ညစ်စာတွေပုံမယ်အပေါင်းသင်းမိတ်ဆွေတွေရဲ့ဒုက္ခခက်ခဲပြဿနာတွေကြားထဲမှာကိုယ်ပါရောညံ့နေတတ်ပါလေအိမ်တော်ရှိတဲ့လူတွေအိမ်တော်ဘက်အိမ်ဘဝဆင်းသွားတာလေအိမ်တော်ဘက်နဲ့အကြီးအကျယ်ပြဿနာဖြစ်တာမျိုးတွေကြုံရတတ်ပါလေအိမ်တော်ကြီးမှာစိတ်လျှော့ထားပါနားလည်မှုပေးထားပါလို့ပဲပြောချင်ပါတယ်ဘုရူသားသမီးတွေကတော့ဒီချိန်ကလုံးသမျှတင့်တယ်နေတတ်တယ်လုပ်ငန်းတွေအောင်မြင်တိုးတက်လာလိမ့်မယ်အကြံဉာဏ်ကောင်းပေးမဲ့သူတွေကိုညီမဆမ်းမဲ့သူတွေနဲ့လည်းကြုံရတတ်ပါတယ်ထူးထူးခြားခြားအိမ်ကိုတကူးကြီးတဲ့ဘုရားပုံတော်တို့ဆင့်တူတော်တို့ကြွလာတာမျိုးဖြစ်တတ်တယ်ဓမ္မဒါနရတာကိုဆိုလိုတာပေါ့ဗျာကိုယ်တိုင်ဝယ်ကြီးညိုလို့ဝယ်ပြီးပူဇော်တာပဲဖြစ်ဖြစ်သူတို့ကဓမ္မဒါနပေးလို့ရလာတယ်မျိုးကြီးအဲ့ဒီလူမျိုးရလာတာကိုဆိုလိုတာပါရှင်သူလိယဟန္တာတို့ကြွလာတာမျိုးတွေလည်းဖြစ်တတ်တယ်။နောက်ဘုရားဘုရင်တွိုင်းလာရင်ဓာတ်တော်တွေဖူးပတ်တတ်တယ်။ဒီအချိန်ကအကောင်းဆုံးအချိန်ပါပဲဗျာ။ဘာသာရေးလုပ်ခဲ့မယ်ဆိုရင်တော့တဲ့အတွက်ရွှေဝင်ငွေဝင်ကံကောင်းခြင်းတွေဝင်လာမယ်ကာလတစ်ခုလည်းဖြစ်ပါတယ်။တငယ်ချင်းအပေါင်းသင်းဟောင်းမိတ်ဆွေဟောင်းနဲ့လည်းမတင်မဲ့ပဲပြန်ဆုံးတက်ပါလေ။ဂျာသာပရိသန်ကြီးတွေကတော့ဒီချိန်မှာကောင်းနေပါတယ်။အကောင်းလုံးမှာဆိုရတယ်။
ဘာလို့ဆိုလိုချင်တာလဲဆိုစီးပွားရေးလူတို့များအဆင်ပြေမယ်လူတို့များအောင်မယ်ငွေကြီးကြီးတွေရှားသလောက်ရလာတတ်တယ်ရသလောက်လည်းပြန်ကုန်နေတတ်တယ်အကောင်းဆုံးမှကြောက်တာကတော့ဆုပ်ရောလက်ရောပွင့်လာမှာကိုဆိုလိုတာပါအဲ့တော့ဆန်းအလွန်ပွင့်နေတဲ့ကာလပဲအိမ်တော်ရှိရှိမရှိရှိဆန်းနေတာပွင့်မယ်မိမာတွေဝင်လာတဲ့အပြော်ပါကိစ္စတွေဝင်လာမယ်ဒီချင်းကအပြော်ပါလိုက်စားခြင်းတဲ့ကာလပဲအဲ့တော့ငွေဝင်လာတဲ့အချိန်မှာမိတ်ဆွေပေါင်းသင်းတွေအပြော်ပါလိုက်စားတာမျိုးတောက်စားမှုရေပျော်ပါတဲ့နေရာမျိုးတွေတွားတာမျိုးတွေအထူးရှောင်ထားစေခြင်းပဲမရှောင်ဘူးဆိုရင်တော့ငွေဝင်တဲ့ကာလအချိန်တိုအတွင်းမှာပဲရပ်တန့်သွားလိမ့်မယ်လို့တတိပေးလိုက်ပါစီပါတောက်ကြသားသမီးဟေးညပတ်တပြီးပြောရမယ်ဆိုရင်တော့စင်မကောင်းပါဗျာဒီကလာဒုက္ခမုတ်တဲ့ဒုက္ခတွေလည်းတွေ့ရတယ်။ပြဿနာပေါင်းတောင်းချောက်တုံနဲ့ကိုယ်စီကိုဝန်လာတတ်တယ်။တခုမှလည်းအဆင်မပြေဖြစ်တတ်တယ်။ဒီချိန်ကမျက်နှာအနေအားဆုံးချိန်ပဲ။ဆွေမျိုးအတိုင်းဝိုင်းမိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီလည်းမရဘူးဖြစ်တတ်တယ်။ဒုက္ခတွေအလုံးကြားထဲမှာကိုယ်တယောက်တည်းရောက်နေတယ်လို့ဖြစ်တတ်တဲ့အချိန်ပါပဲ။ဒါမှအားမငယ်ပါနဲ့။ရှင်းမှာကောင်းမဲ့အလားအလာတွေတော့တွေ့ထားပါတယ်။ဒီချိန်ကတော့ဘာသာတရားလိုက်စားတာပဲအကောင်းဆုံးပြောချင်ပါတယ်မတင်မဖက်နဲ့အမှုပြဿနာတွေလည်းဖြစ်တတ်တယ်အားလေးကိုလည်းတတိထားပါအားငယ်ခြင်းစိတ်အားရုပ်လျော့ခြင်းဆိုတာကိုယ့်ဘဝကိုတတ်နေတာနဲ့တူတယ်တူတာဖြစ်တဲ့အတွက်ဒုက္ခဆိုတာဘဝမှာဘယ်တော့မှကင်းလာမှာမဟုတ်တာပဲဗျာအဲ့တော့ဒီယာယီဒုက္ခလေးကိုအံကျိတ်ပြီးကျော်ဖြတ်လိုက်ပါလို့မေတ္တာစာပြောကြပါလိမ့်ဗျာစနေသားကြီးဒီချိန်မှာအလုပ်တွေကအဆင်ပြေမလို့နဲ့မပြေဘူးဖြစ်နေတတ်တယ်တေးလွဲလေးတွေလွဲနေတတ်တယ်ငွေတုံကြီးမြင်ရပြီးကိုယ့်လက်ထဲမရောက်ဘူးဆိုသလိုပဲငွေဝင်မဲ့ကိစ္စတွေဆိုလွဲသွားတတ်တယ်ငွေကြီးဥစ္စာကြီးကြီးမားမားဝင်မဲ့နေရာမှာစင်ပြူတော်ဝင်မဲ့ဂိမ်းချင်းမြင်တခင်းနဲ့လွဲဆိုသလိုပဲမဆုမဖို့ငွေကြီးလေးဝင်ပြီးတော့လက်ပိတ်နေတတ်တယ်ဒါလည်းလက်ပုတ်ချင်းတမျိုးပါပဲ။မများမှုမှုနည်းနည်းပဲဝင်နေတတ်တယ်။အဲ့ဒီလိုဖြစ်နေတတ်တယ်။နောက်အမှုကောင်းပြဿနာဟောင်းကြီးပေါ်လာတတ်တယ်။ကို့အနီးနားမှာကို့ကိုရန်လိုတဲ့လူ၊ကို့ကိုဒုက္ခရောက်စေခြင်းတဲ့လူတွေ၊ကို့ကိုပြဿနာရှာခြင်းတဲ့လူတွေတွေ့လာတတ်တယ်။မြင်လာတတ်တယ်။ရန်ကိုရန်ချင်းမတော်နဲ့ပါနဲ့။တုံလင်းလိုက်လို့ရှင်ကို့ဘကအရှုံးဖြစ်နေတဲ့ကာလမှုလို့ပြောရတာပေါ့။နောက်တစ်ချက်ပြောကြတာတော့ဒီချိန်မှာဆုပ်ကိစ္စမိမကိစ္စရှက်နယ်ရှုပ်ထွေးလိုက်မယ်ဆိုလို့ရှိရင်တေချာပေါ့စီးပွားပြတ်တက်ပါတယ်ရန်လည်းကျုံတက်တယ်ထိခိုက်တန်အားဒီလဲရတတ်ပါတယ်အဲ့ဒါကိုတော့အထူးတတိပေးခြင်းပါလေလောင်းကစားကိစ္စအထူးရှောင်ပါမရှောင်ရင်လက်ထိတ်ချင်းချင်းတွေ့နေရပါတယ်အထုတ်ထောင်နဲ့တန်းရောက်မဲ့ဂိမ်းတွေမှာရှိပါတယ်စီးပွားပြတ်မဲ့ဂိမ်းတွေကိုကြောက်နေပါတယ်အဲ့တော့လောင်းကစားဝါသနာပါတဲ့လူလောင်းကစားလုပ်တဲ့လူတွေအားလုံးဒီအောင်တော့အထူးမှတ်ချက်တစ်ခုအနေနဲ့ရင်းနှီးထည့်ထားစေချင်ပါတယ်လူငယ်တွေအတွက်ပြောချင်တာတော့ဒီချိန်မှာမွေးဆေးဝါးနဲ့လောကထဲမှာကျင်းလည်နေတဲ့သူတွေကတငယ်ချင်းပေါင်းသင်းတွေကကိုယ်မွေးဆေးဝါးနယ်တွေကိုဆွက်ခေါ်တတ်တယ်သူဆွဲတတ်ပါတယ်အဲ့လိုတငယ်ချင်းပေါင်းသင်းမျိုးတွေအထူးရှောင်တာပါမရှောင်ရင်ဒုက္ခတွေ့နေပါတယ်ဒီချိန်မှာတော့အိမ်ကိုသူတစ်ပါးရဲ့ပစ္စည်းဟောင်းတွေလာအပ်နေတာတည်းအိမ်ပြောင်းလို့ပဲဖြစ်ဖြစ်အကြောင်းတစ်ခုအကြောင်းပဲဖြစ်ဖြစ်ဘယ်လိုပစ္စည်းအဟောင်းမျိုးမှလက်မခံလိုက်ပါနဲ့လက်ခံလိုက်မယ်ဆိုမိသားစုဝင်တစ်ယောက်ပြီးတစ်ယောက်ကျန်းမာရေးခြူခြားတတ်တယ်အိမ်မှာလည်းသူတလူငါတမင်းဦးနှင်းပဲ့တောင်ပယ်နှင်းဦးထောင်ဆိုသူပြဿနာတွေအမျိုးမျိုးကြုံရတတ်ပါတယ်လို့သတိပေးခြင်းပါတယ်ဗျာကျွန်တော်အခုပြောခဲ့တဲ့တနည်းကိုနေစစနေဆုံးခொနည်းသားသမီးအားလုံးအပေါင်းဟာမိမိတို့ကြုံတွေ့နေရတဲ့ဒုက္ခအခက်အခဲတွေပြပြောက်ချင်ပါတယ်လက်ရှိရရှိထားတဲ့ကောင်းကျိုးချမ်းသာလေးတွေကောင်းတဲ့ကောင်းမြင်ပါတယ်ဆိုလို့ရှိလို့ရှင်ဒီကာလမှာသူတို့အတွက်အကောင်းဆုံးယရေရာတစ်ခုပေးရမယ်ဆိုရင်တကူကြီးဖျားကိုသွားပြီးတော့ရွှေသင်္ကန်းတွေတက်ဆွမ်းသလောက်ရှူရန်ပူဇော်လိုက်မယ်ဆိုလို့ရှိရင်
ကောင်းကျိုးချမ်းသာတွေရရှိပြီးဒုက္ခအခက်အခဲတွေပြေပြောက်သွားပါလိမ့်မယ်လို့မေတ္တာစကားပြောကြားလိုက်ရပါတယ်ဗျာ။